อ๋อดีติงก็จ้ะเราบายหูเร็วไม่ยောက်ขึ้นเนี่ยป่ะเนาะဒီမှာတင်စားချရတဲ့ကျွန်တော်လာခဲ့ဘူးလေ။အဲကျွန်တော်ပထမဦးဆုံးပဲဒါကျွန်တော်ပနဲ့ရိုက်တဲ့အုံမြစ်ချရတော့ကျွန်တော်ဘွားရဲ့အခုအရွယ်မှာပထမဦးဆုံးဆိုကျွန်တော်အရန်ပီတိဖြစ်တယ်ဗျ။မရှိတော့ဘူးကျွန်တော်တည်သွားရဆိုရင်တော့ကျွန်တော်တို့တည်ရှိခဲ့မှာပေါ့နော်။ကဘာတည်သေးဒါရတည်ရှိခဲ့မှာဖြစ်တယ်။ဘိုးဘက်မှာဒီရေကန်ထဲမှာဆိုအဲ့လို၄မျက်နှာဖေးအားတွေတဲဖို့လည်းရှိတယ်ပေါ့နော်။ဒီဝင်ဆက်ပြီးတော့လုံမဲ့ဒီအလူတန်းတွေလုံမဲ့ဟာတွေလည်းဒီဝင်ထဲမှာသူအများကြီးစောက်ဖို့ရှိရဲ့ဗျ။အဲ့အတွက်လည်းဒီပြိသက်တွေတက်နိုင်ဘလောက်ဒါသာနေနေမဆိုပါဝင်လို့ရပါလေကျွန်တော်ပြောချင်ပါတယ်ဗျ။အော်ဒီចောင်းဆောင်ကြီးကိုစောက်ဖို့အတွက် तू อ่ะဒီမှာဘုန်းကြီးចောင်းလာဝတ်ဘုန်းကြီးလာဝတ်ခဲ့ရဟိုသူဒီဟာလေးကိုရွေချက်ရှိတာဗောနော်ရွေချက်ရှိတော့အခုဒီမှာ तू อ่ะမတီတယ်မတီပြီးတော့ကျွန်တော်တို့ဒါ9ရက်သားမင်းအပေါင်းကနေပြီးတော့လဲကိုတက်နိုင်သလောက်ပါဝင်ပြီးတော့ဒူတန်းဖြစ်ကြတဲ့သဘောနဲ့ပြီးတော့အလူငွေလေးတည်ဝတ်တဲ့အချိန်မှာပြီးတော့ဒီတိန်ကြီးကိုစောက်ဖြစ်သွားတာဗောကြာအဲ့အချိန်မှာကျွန်တော်ကလည်းဒီလိုမျိုးလာပြီးတော့ပါဝင်ပြီးတော့ပူညီပေးကြဗောဆက်လာလိုက်ဝင်လာလိုက်ဝင်လာလိုက်ဘုရားရှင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 ်ပြီးတော့လုတ်တဲ့ခါကျတော့လေကျွန်တော်ဒုတိယကြိမ်ရောက်ချင်းဖြစ်ပါရဲ့မြောက်ကတကယ်ချင်းလုတ်တဲ့ဟာဆိုတော့လေဟောဝိုင်းပြီးအဖြစ်ပြီးတာပေါ့ဟုတ်ပြီးတော့ဒီမှာလဲသူဒီမှာလူမဲသူပြောတယ်ဒီလီဗနာဖီးယားပေါ့နော်အဲ့ဒါလေသူလုတ်ဖို့အတွက် project ကြီးကျွန်တော်တို့ပြောပြရတယ်ခင်ဗျာအဲ့ဒါကောဒီမှာကြတော့ဒါ तू ကတောက်လျှောက်ဒီမှာလူနေကြဆိုတာအမေခန့်ဘောဒါ तू မှုစောပါပဲဖြစ်ဖြစ်အဲ့ဘယ်လိုမျိုးလေးပြောရရှိလဲ तू ကဒီမှာအစကလေးရွေချက်ရှိရလေအဲ့ဒါကောအမေခန့်ကပါအောင်မလားအဲကျွန်တော်လည်းငါလည်းပါမယ်လို့အဲပါမယ်ဆိုပြီးတော့အာ तू ကထဲမှာကျွန်တော်လည်းပါဝင်လူဖြစ်တာပေါ့ခင်ဗျဟုတ်ဘောတော့ပြီးသားဆိုပြီးတာကြံကိုပြောဆိုလိုက်ပါအာတခြားခုနှစ်သားမီးအများကြီးပဲပါတယ်တငယ်ချင်းတွေရောအဲမိသားစုတွေရောတခြားအပြင်မှာတည့်ရလူတွေအကုန်ပါတယ်အဲအခုကျွန်တော်လည်းဒီထဲမှာပါဝင်တဲ့လူတစ်ယောက်ပဲပေါ့ဘာချူစီမလဲဘာချူစီမလဲဘာပဲလဲအဲ့ဒီလိုတွေပြောတာဘာချူစီမလဲအဲ့ကျွန်တော်ပထမဦးဆုံးပဲဒါကျွန်တော်ပနဲ့ရိုက်တယ်အုံမြစ်ချရဆိုကျွန်တော်ဘွားရဲ့အခုအရွယ်မှာပထမဦးဆုံးဆိုတော့ကျွန်တော်အရန်ပီတိဖြစ်တယ်ဗျနောက်တော့မှလည်းအဟိုကျွန်တော်ကိုယ်တိုင်မတီးပြီးတော့ခနဲ့သားမီးအပေါင်းရဲ့အလူတွေနဲ့ဒီလိုမျိုးတိတ်ရင်တစ်ခုဖြစ်အောင်လို့ကျွန်တော်ရည်ရွယ်ချက်ရှိတယ်ဗျအဲတခြားလိုအပ်တဲ့နေရာလေးတွေအခုဆိုရင်ရှေ့မှာရေကန်ကြီးရှိတယ်အဲရေကန်ကြီးမှာကျွန်တော်တို့လေးမျက်နှာဖျားတဲဖို့အတွက်လည်းဒါဖုံးဖုံးနဲ့ဒါပိုင်တကုံနဲ့အလင်းပြီးတော့ရည်ရွယ်ချက်လေးရှိတယ်ကျွန်တော်လည်းအဲ့မှာပါဝင်ဖို့လည်းကျွန်တော်လည်းစိတ်ကူးထားတယ်ဗျဟုတ်အဓိကဝမ်းတာပါတယ်ပေါ့နော်ပြီးတော့အဲကိုကိုရိုင်းလည်းဟိုအခုလိုမျိုးပေါဝင်လှူဒန်းခွင့်ရတဲ့အတွက်လည်းဟုတ်ဝမ်းတာပါတယ်အခုမှစတာဆိုတော့နောက်လည်းဖြည်းဖြည်းနဲ့စသုံးအပိုင်းကိုပြောရဆိုဟိုဘက်မှာဒီရေကန်ထဲမှာဆိုအဲ့လိုလေးမျက်နှာဖျားတွေတဲဖို့လည်းရှိတယ်ပေါ့နော်ဖြည်းနဲ့တော့ဒီပြီးပြည့်စုံမှာပေါ့ဟာဒီလိုမျိုးသူလည်းသူ့အရွယ်လေးနဲ့သူကဒီလိုမျိုးအဲဒါလူအကြီးကြီးလုံနိုင်တဲ့အတွက်ကြောင့်ကျွန်တော်ခဏတာလူခေါ်တယ်ကျွန်တော်ကိုယ်တိုင်လည်းမလုံနိုင်သေးဘူးဒါမျိုးတွေကိုလုံနိုင်တဲ့လူကြောင့်ဒါလူခေါ်တယ်ကျွန်တော်လည်းတစ်ချိန်မှာဒါမျိုးတွေလုံနိုင်အောင်လို့ကြိုးစားနေကြပြီးတော့ခဏရဲ့တာသမီးတွေလည်းဥပပေါင်းဝင်နိုင်အောင်လို့ကျွန်တော်လည်းနှုတ်ဆက်နေကြပြီးတော့ဒါကသာသနာကျွန်တော်တို့ဗုဒ္ဓဘာသာတရားနဲ့သာသနာပြုဝင်ရတယ်ဆိုတာအကျဉ်းဝန်တာပဲအာ
တန်းနိုင်တလောက်လေးပါဝင်ပြီးတော့လူတန်းဖြစ်တာပေါ့နော်သူ့ရဲ့လူတွေမှာလူပဲဖြစ်ဖြစ်အကောင်းမှုကုသိုလ်အတူတူပဲလုပ်ကြတာပေါ့ဖျားတည်းကလည်းကောင်းပါရဲ့ဒါကျွန်တော်တို့မရှိတော့ဘူးကျွန်တော်တို့တည်သွောင်းတည်သွားရဲ့ဆိုရင်တော့ဒီဟာကျွန်တော်တို့ကျွန်တော်တို့တည်ရှိခဲ့မှာပေါ့နော်ကဘာဒီဒေတာရတည်ရှိခဲ့မှာဖြစ်တယ်ပြီးတော့ဒီတကွန်ဆက်ပြီးတော့လုံမဲ့ဒီအလှူတန်းတွေလုံမဲ့ဟာကြီးလေဒီဝင်းထဲမှာသူအများကြီးစောက်ဖို့ရှိရဲ့ဗျအဲ့အတွက်လည်းဒီပြိသက်တွေတက်နိုင်တော့ဒါသားနေနေရမစို့ပေါဝင်လို့ရပါလေကျွန်တော်ပြောချင်ပါတယ်ဗျဟုတ်ကဲ့ပါဒီကူမှာပေါဝင်ခွင့်ရဆိုတော့ပထန်းဆက်ရေးဆက်ဒါမျိုးအဲ့လိုအများကြီးတက်ဆိုင်နေကြတော့ကျွန်တော်မမြင်ရတဲ့အရာတွေအများကြီးရှိတယ်ကျွန်တော်ညံနေမတွေ့နေတာတွေအများကြီးရှိတယ်အဲ့လိုမျိုးပေါ့နော်အားကြောင့်မလို့ဒီလွင့်ဒီချိန်မှာဒီလိုမျိုးအလူလေးကိုအာကျွန်တော်တို့ရောဒါခုနှစ်သားသမီးအပေါင်းရောလာပြီးလုပ်ဖြစ်တာပေါ့ဗျာမှန်တာတာယာတတ်ညာအညာအညာအညာယူရောမုန်းကြဘာကုန်လောတာထူတာထူတာတို့ဒီလိုဆက်ပြီးရောအမေတက်ကိုင်တက်ပါတယ်ယောဂနာယောဂဟူသမျှတို့လည်းအိစေပါပြောင်းကြပါစေ။သာသနာပြုပုံမှန်ဘုရားစွာတို့ကိုသာရတဘုရွယ်ဆောင်ပေးဖို့နိုင်တော်ဤသာဆုံးရာဖြစ်နိုင်ကြပါစေ။ဘုရားရှင်ပါစေ။